ောက်ပြီเนาะအဲ့တော့ခေါင်းဆောင်ကိုမြင်တာဒိဋ္ဌိဒိဋ္ဌိဆိုတာလောဘရဲ့နောက်လိုက်နောက်လိုက်ဒိဋ္ဌိဆိုတဲ့စကလုံးဒီအယူအဆတဲ့အယူအဆအယူအဆဆိုတဲ့နေရာမှာဒိဋ္ဌိဆိုတာအယူအဆအဲ့ဒီအယူအဆမှာနှစ်မျိုးရှိတယ်အယူအဆရဲ့စကလုံးလေးပြောတာเนาะအယူအဆမှာနှစ်မျိုးရှိတယ်မှန်သောအယူအဆရဲ့မှားသောအယူအဆရဲ့ဆိုအယူအဆမှာနှစ်မျိုးရှိတယ်မှန်တဲ့အယူအဆကိုသုံးရင်တန်မာဆိုတဲ့စကလုံးထည့်ရမှားတဲ့အယူအဆကိုသုံးရင်မိစ္ဆာဆိုထည့်ရဒါကြောင့်မှန်တဲ့အယူအဆလို့ပြောရင်တန်မာဒိဋ္ဌိမှားသောအယူအဆလို့ပြောရင်မိစ္ဆာဒိဋ္ဌိအခုပြောမှာကအာဟုသူစေတသိက်ထဲမှာပါနေတဲ့ဒိဋ္ဌိဖြစ်တဲ့အတွက်ကြောင့်ဘာဒိဋ္ဌိဖြစ်မှာလဲမိစ္ဆာဒိဋ္ဌိဆိုတာသိထားဖို့ဒါဓမ္မမိတ်ဆွေတို့ဟိုဘက်လောဘမှုစိတ်တုံးကလည်းသင်ငယ်ပြီးပါပြီနော်ဒီဒိဋ္ဌိကတတန်ပြုတ်ဆိုရဲဒိဋ္ဌိနဲ့ရှင်လားမရှင်လားရှင်တယ်ဆိုရင်ဒီဒိဋ္ဌိဒီဘာဒိဋ္ဌိလဲမှားယွင်းသောအယူအဆနဲ့ရှင်တာအဲ့တော့မှားယွင်းသောအယူအဆကိုမိစ္ဆာဒိဋ္ဌိမှားယွင်းသောအယူအဆဆိုတာသူ့အသက်တက်ရင်သူ့အစာခိုးရင်သူ့အရာပြစ်မှားရင်အပြစ်မရှိဘူးလို့ယူဆတာမျိုးဟုတ်ပြီနော်အဲ့ဒီလိုမကောင်းမှုတွေလုပ်တာကိစ္စမရှိဘူးအပြစ်မရှိဘူးလို့ယူဆတယ်အာဒီဂါဒါလေးဒီမန်တန်လေးရွတ်ဖတ်လိုက်ရင်ပြီးတာပါပဲမကောင်းမှုအကုသိုလ်တွေဖြစ်နေရင်လေကောင်းတာတွေအစားထိုးเสียမလိုပါဘူးအိန္ဒိယနိုင်ငံမှာဆိုရင်ဂင်ဂာမြစ်ဆိုတာနာမည်ကြီးမြစ်ပဲဂင်ဂာမြစ်ဆိုတာအကုသိုလ်တွေစေကြောတဲ့မြစ်ကြီးဗြဟ္မဏတွေအင်မတန်အထွတ်အမြတ်ထားကြတယ်အဲ့ဒီဂင်ဂာမြစ်ရဘလောက်ဆွမ်းရည်တက်တိရှိလဲဆိုမကောင်းမှုတွေလုပ်လာသည်မြဂင်ဂာမြစ်ထဲမှာသာစိန်လိုက်အဲ့ဒီရေကတိုက်စားသွားရင်အာဟုသူတွေအကုန်ပါတယ်လို့ယူဆကြတဲ့အတွက်ကြောင့်အဲ့ဒီဗြမဏကြီးတွေပညာရှိကြီးတွေဖျားလက်ထက်ထဲကဂင်ဃာမြစ်ရေထဲမှာစိန်ညတယ်စိန်တဲ့နေရာမှာလည်းအချိန်ပိုင်းရှိသေးတယ်နတ်ခတ်ဒီဘာတွေကိုကြည့်ပြီးတော့အင်မတန်လင်းတဲ့အချိန်အင်မတန်အေးတဲ့အချိန်မျိုးမှာသူမစိန်နိုင်တဲ့အချိန်သူတကမစိန်နိုင်တဲ့အချိန်မှာစိန်လေလေအာဟုသူတွေစင်လေလေလို့ယူဆတယ်မကောင်းတာအမေတက်လဲဒီထဲမှာလာစိန်အဖေတက်မိလဲလာတာစိန်အကုသိုလ်တွေစေကြောပြီးသားဖြစ်တယ်ဆိုတော့ဒီအယူအဆတွေမှန်တဲ့အယူအဆလားမှားတဲ့အယူအဆမှားတဲ့အယူအဆမကောင်းမှုတွေလုပ်ပါရင်းနဲ့အပြစ်မရှိဘူးเนาะဒီလိုစိန်လိုက်လို့ရှင်ပြီးပြီလို့ယူဆတယ်အဲ့ဒီလိုမှားရင်းသောအယူအဆရှိတဲ့ပုံကိုမျိုးကိုကြတော့တိဋ္ဌိလို့သုံးရတယ်အယူအဆကိုတော့ဒိဋ္ဌိအဲ့ဒီအယူအဆကိုယူထားတဲ့ပုံကိုတော့တိဋ္ဌိလို့သုံးတယ်เนาะဒါကြောင့်ကျမတို့မိစ္ဆာဒိဋ္ဌိအယူရှိသောသူကိုတိဋ္ဌိလို့သုံးပါတယ်။ဒါကြောင့်မြတ်စွာဘုရားလက်ထက်တော်မှာမြတ်စွာဘုရားမပွင့်ခင်တည်းကဖျားပွင့်မယ်ဆိုတဲ့ကောလာဟလသည်နှစ်ပေါင်း1000နဲ့ပေါ်လာပြီးသား။အဲ့ဒီအချိန်မှာဖျားမပွင့်ခင်တည်းကဟိုမှာလဲဖျားတဆူဒီမှာလဲဖျားတဆူပေါ်လာတာမရှိဘူးလား။အဲ့ဒီမှာ6ခွေကြတာတိဋ္ဌိဆရာကြီး6ယောက်6ခွေကြတယ်ဖျားကြီး6ယောက်ပဲ။နော်6စုလို့မပြောပါဘူးဖခင်ကြီး6ယောက်เนาะအဲ့တော့အဲ့ဒီဖခင်ကြီး6ယောက်ကအယူအဆအမျိုးစုံတွေရှိတယ်ပညာတွေတိတ်ကြီးလွန်းလို့ပညာတွေကိုဘိုက်ထဲမှာထည့်ထားပြီးတော့ဒါတွေပညာတွေထွက်သွားမှဆိုလို့တန်ပြားကြီးနဲ့စီးထားရတဲ့ပုံကိုလည်းရှိပါရဲ့ဟုတ်တယ်เนาะအဲ့ဒါဓမ္မမေစီပြပညာတွေတိတ်အားကြီးတဲ့အတွက်ကြောင့်အထွန်းနီးတူဆိုအငယ်ကြီးတော့မပါပါဘူးเนาะအဲ့တော့တချို့ကြပြန်လို့ရှိရင်လဲเนาะအကျိုးဆိုလို့ရှိရင်လေအမျိုးဟလာဒီအဝတ်တွေဝတ်ထားလို့ရှိရင်ဒါဒီတွေ့တာကက်ညိတဲ့သဘောဆောင်နေခန္ဓာကိုယ်ငဲ့ကွက်ရရတယ်ဒါကြောင့်ခန္ဓာကိုယ်မငဲ့ကွက်ဘူးဘာအဝတ်မှမဝတ်ဖဲနဲ့နေတဲ့ပုံစံတွေလည်းရှိကြတယ်အယူအဆမျိုးစုံပေါ့အဲ့ဒီအယူအဆမျိုးစုံဒီမှားတဲ့အယူအဆတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီအယူအဆတွေရှိတဲ့ပုံကိုတိတ်ထိလို့သုံးမယ်နော်အဲ့ဒီအယူအဆအဲ့ဒီဒိဋ္ဌိတွေယူဆတဲ့အယူအဆကိုတော့မိစ္ဆာဒိဋ္ဌိလို့သုံးတယ်။ဒါကြောင့်မိစ္ဆာဒိဋ္ဌိဆိုတာမှားယွင်းသောအယူအဆမှားယွင်းတဲ့အယူအဆဖြစ်တဲ့အတွက်ကြောင့်မောဟပါလာရင်လောဘပါပြီးသား哦။ဒါကြောင့်မောဟအမှန်နေမသိအောင်ဖုံးလွှမ်းထားတော့လောဘလည်းကောင်းလို့ရာရာထင်းပြီးတော့နှစ်သက်တာပဲလိုချင်တာပဲ။လိုချင်တဲ့နေရာမှာမကောင်းတာတွေလုပ်ရင်အပြစ်ရှိတယ်လို့လည်းမသိအောင်ကဒီဒိဋ္ဌိကလုပ်ပေးထားတယ်အဲ့တော့ယုတ်တရားနံတရားခန္ဓာပါပဲယုတ်နဲ့နံနဲ့ပါပဲဆိုတော့လေမသိအောင်မောဟဖုံးလိုက်တယ်အဲ့တော့ယုတ်နံပဲအနေစာပဲဒုက္ခပဲအနတ္တပဲအတုပါပဲဆိုတာမသိတော့တယောက်တယောက်ကိုယ့်ကိုယ်ကိုလည်းအတုပါမမြင်သူ့ကိုယ်လည်းအတုပါလို့မမြင်သူကလည်းကိုယ့်ကိုစလာကိုနဲ့တွေ့တယ်ဟာကိုယ့်ရှေ့မှာပြင်ဆင်လာတယ်ဟာအတုပါကိုသူ့ပါဖြစ်အောင်ပြင်လာလားမပြင်လာဘူးခုဓမ္မမေစီတို့ရှေ့ရောက်အောင်လေကျမကလည်းဘာလောက်လာတာပဲလေအတုပါကိုသူ့ပါလောက်လာတာဟုတ်လား
ဒီဟိုမလာခင်เนี่ยอตุบาตุบาเพียงเยชูลาเลยบาลุลาเอ็งนี่เวซาเลลาเลยโดตะบ้าไม่สวยอารมณ์อ๋อตุบาฤเพียงลุลาล่ะอ้าวตุบาฤเวลุลาတော့กินเส้นปี้ตาไม่ติ่นเตราวติ่นเตอองกินเส้นท้าจ่าละอกုံดีๆโกอตุบาตุบาเพียงกินท้าได้เนี่ยมาเมนี่แท้ตองตาเลยตุบายาซาสว่าดาเวเนาะตุบายาซาสออหลองกองนี่เปลี่ยนมาไม่ห่อตะบ้าไม่สวย ตะนี่ตะนี่ตุ๊อะไรอหลองกองนี่เปลี่ยนมาตุบายาซาอเส้นนี่เนี่ยเป็นโกโกไรดีเลยตุบายาซาอเส้กูกูอตุบาโกเปลี่ยนน่ะตะคาตะเลอ้าไม่ย่าได้ด้วยจ้ะตูเมียอตุบาเราเปลี่ยนล้าไม่เปลี่ยนน่ะกูฉิดแต่ตูเยอตุบากูมวยท่าได้อตุบาบ๊อกซาเตเตลีดิเลยเนาะหนัดเตบาดิตบเวดาซาเปลี่ยนล้าไม่เปลี่ยนน่ะกูมวยท่าได้อตุบาบ๊อกซาลีดิซอตะบอบอกว่าเนาะหนัดชีต้วยลองลีดิเลยติ่นเตยองเปลี่ยนเนี่ยตะนคาลีลิ้งไปเด้อะเ
修啦，偏他他偏咩？变啦生啦家来说，阿路谁听嘛？都把里里公偏着，阿里路都把偏着，没变呢阿都把我们偏他，都把被偏了，你得家嘞，罗金家嘞。酸辣椒嘞，吃看家嘞，吃看那桌酱，下昂修家嘞，有点难的路嘞没听木，那阿曼嘞没面目，阿都是把要家没马路来听嘞，不过在这话路来听嘞，他代替嘞，马有那意思，他代替嘞酸嘞，没要下昂修来的，下昂修了嘞，亲戚过也没听的啦，对没面子呀，对好的啦，大是，他看到你在爱猫家里嘞，过牛嘞亲嘛就白马爱你啦，阿都把帮上包啦嘛包啦。包啦呗，他比买来看那吧呗，喏，啥牌喏，对嘛包吧，那牌喏，家里包里里包喏，他比买来掉别了，困了啦，没困了不啦，困了咋呗？单位个呀，他叫面刷皮啊，老多了嘛，对着他面那不话嘛，毛嘛，一到了呀，白嘛的有没别抗议，喏，一个没黑的没别抗议，毛嘛没担保，里头呢，他个米肉都着了那明年，那么多少呢？我的金拿金对金的没面样，真的喇叭来的工农盘生被他的，而那边嘛人家盘生爱的都欧都拿都的，那没懂嘛面来看嘛，当为个伢的，伢有你们讲用下十手的，多多来干么工阿用那啥周边了，里啥周边了，西啥周边了，帕克米罗啊，上街被他的就讲，在这屋里面撇水路啦，哦，多出来多么多事情，那时候那边嘛的盘生爱的一行是啥面了，不话面说，但你阿妈的欧那的呢，不得比了，多出来的阿弟我那里啊，头版就来着，一行没比着没，变哪的，变哪比了，真实的，哦，面上皮啊，老了对着他面子。真是你了，俺都知道，没在口那里嘞。阿拉家外说了，妈妈没等，人又罗哩，公龙阿嘞，上礼拜、八礼拜呢，少少是是挨着。阿哩你，单讲我爷妈呗，别耍皮啊，浪着啊，努力看嘛。阿些侬阿没定的啦，看没面部。阿哭着进来着，南马人这苦龙的，都等着啥边路，面啷么面啦？未来罗哩，比嘞都阿比这苦苦这开开好大哩呀，好多这嘞都阿这。喏，谣言呢，都是谣言。说啊，都等着啥病了，明明伸手用下来就讲，阿里那边多出来。说都罗搞你的呀咯，阿里罗得太面哪呢？得这面哪呢？多出来吧的。这马路啊，咋咯？啊，为啥啊？碰都来阿都吧，伢来阿都吧，阿都吧，亲戚见面都把路给变成哪吧呗？哎，啥的？啊，为啥碰他了？阿里不嘛，阿都是把要家没马路，天门骂你的，骂人呢有啥的？对的，马云呢？阿宝嘛，得卡的人加入哩，马嘞有啥么好多嘞？慢慢面摸下，碰他嘞就讲，老板家嘞今年比他说，提宝嘛，阿得喇叭拉路，听啦没听啦？怎么路？你说偏来车撞嘛？来呀先，一个一个到位干嘛？一撇拉没？开马车的也路撇拉没？开马没被压机？开马没被压机啊？不都也没被压机了么的？嗯，行，被没打了，不应你。没被压机是了，阿啥的等你哦，没有着难的，着嘞。假如再找你，一路学啦。阿啥的等也没着个，为的是没被压，没住呢。这出来路多学嘞，喏啦，没好呢。就侬比如说，开嘛没被压机的，一没着拉呢不得变身下位。哎呦，你说阿皮啊，趁着把我都不让妈妈多，把这都加呢。你说阿皮啊，你看那姑娘不得也没大呀，没正正的，都好嘞，好嘞。喏，阿拉们的庙十手用下不会路标的讲，都阿路标嘛，是路都么多。而北面大人明年啊，当明年嘛好大，然后多大们这个他跟深深在哪里？阿里呀，这边一片的意思了。开嘛，没必要有培养看嘛，要时间的，要时间的这样面刷边啊，得天到你的为路文章逻辑啊，不老找嘛，大哑巴的，喇叭巴的 ，sorry， 要是就，喏，要是就。
ยาสิจูมาซีดวงจ้องดอยีอ่ะบะลောက်จองตายาบาเลยสรว่าตะคาเลซาเลตีก้มพี่แล้วตะชิ้นนี่สู้สิเลยแน่มามาโหน้าดีนาสออ้ายแน่นดอยีอ่ะดีจ้องดอยีบะลောက်จองตายาเลยสว่าจ้าเลยอะตั่วจังไอ้กูเสี่ยวยะอ๋อเนาะตาเวทีปี้ซะยาสิจูสรว่าอนาตะเป็งตะเทยหลุทาล่ะอ๋ออนาตะเป็งดีกะอนาตะเป็งตะเทยีกะเสดะเมนดาแท่งอ่ะหนีพี่รอญีอุ้ยเย็นดอยีโซ 78กรีไปเวล่ะไปพี่ได้คําน่ะ78กรีဖြစ်ตาเลยเสดะเมนดาไม่ยาวเนาะไม่ยาวน่ะโอ้บลุน้องซ้อมมายาวเลยส่วนดีอู้หญิงอี้อเป็ด ตัวตุกโกตูตึกละเลยสออหละมันนี่อิมตันตึกเลยดาวก็บอกล่ะมานะอาจารย์ก็บอกเช่นอหละมันนี่อิมตันตึกเลยนาวงาก็ยูยูตันมันปกโกไม่หอบูเนาะมีเบยะคองนี่ถ้าพญาเนี่ยเล่ยาดอยันเนาะปัญญายามาเอตะเดยะแม้ตาวิกามาอีผิดแม้ปกโกเนาะถ้าเรามามันมานะตึกนี่โดเออเมษวาพญาท่านเนาะบ่าวมันชื่อนี่มันไม่ติดตวายเนี่ยเสวุตวนจ้องดอยีนาตวายเนี่ยเมษวาพญาชื่อนี่ดินี่เคมา มีเบียจีจุดนั้นဝင်แม่นี่เว้ยเออไอ้เฉยมาเคมามีเบียจีเดอสะบ้องเมียสว่าหล่บปะเลยเนมิตาอမျိုးทมิยุคลีพันซินทาတော့หล่นจิไล่တော့ตัวอหล่อิมตันใจตาโอ้ไอ้มีไอ้มินทมิลีอิมตันหล่เลยยัดขัดเนี่ยจิบ่าวเมษวาพะยาอหล่ไม่ใจฮู้เลยပြောดีเดตุนามางาเดรองอสะบ้องเมียสว่าหล่เลยมินทมิลีท้าลูก เออไอ้มินทมีเลยโจ่ได้ด้วยจังอนาหยอดเลยอย่างนี้เนี่ยดาตมะเมสรุตีบีตาเลยอสิ้นสิ้นผันซิ้นปะเลยทีมาไอ้นี่มาโอรานาราเตรามีพี่รอมาไอ้นี่มาตันเวกะเนี่ยยะเลยเออเปียวหลุยิงอ่ะอมันตะยาโหไม่ติได้ตัวดียะท่าได้ขันนาจี้โหอหละเนี่ยปะเต็งเลยมันตะเดดนะเนี่ยปะเต็งเลยมันตะเดเนาะดาตมะเมสรุเมียนทาปัญญาเนี่ยปะเต็ดหลุเลยมันตะเดถ้าจังมานะสร ထောင်လွှားတက်ကြွားတယ်တဘာဝရှိတယ်ထောင်လွှားတက်ကြွားတယ်အတွက်ကြောင့်တိတ်ပြီးမာနဝင်လာလို့ရှိရင်ခြေပြားတည်မြေမှာမထီတော့ခက်ကြွားကြွားရှောက်နေရှိတယ်ဒါကြောင့်ခြေပြားမြေမထီအောင်ဟာခြေပြားထောက်ရှောက်တယ်ဆိုတာမာနပဲနော်ကောလန်ထောင်ပြီးတော့နေတာလေမာနလှလိုက်တာတော့မလီးတာတော့ရေမချိုးရသေးဘူးအတန်းမာနတယ်ပဲနော်ဓမ္မမေစီညာဒါကျမတို့မာနဒါကြောင့်မာနမှာ 3 ซีมาแม่นปณีฑแม่นมันต้องบาสิเนาะฮีนะเมซีมาปณีฑถ้าจังดีมานะเตยาซိုးบုံนี่ကိုပြောခြင်းလို့ပါฮีนะဆိုတာအညံ့စားမေซีမာဆိုတာအလတ်စားပณีฑဆိုတာအမျက်စားမန်ဆိုတဲ့မာနမာနကနေပြီးတော့မာနကိုအသက်တင်လိုက်တော့ဘာဖြစ်လဲမန်မန်ဟုတ်ပြီเนาะမန်ဒါကြောင့်မန် มานะมานะဆိုတာထောင်လွှားတာเนาะထောင်လွှားတက်ကြွတယ်มานะအညံ့စားမှာလည်းဖြစ်တယ်အလက်စားမှာလည်းဖြစ်တယ်အမျက်စားမှာလည်းဖြစ်တယ်ဒါကြောင့်ဥစ္စာပစ္စည်းတွေပြည့်စုံမှပညာတွေပြည့်စုံမှဓနတွေပြည့်စုံမှအလှတွေပြည့်စုံမှအမျိုးတွေမြင့်မှာမန်လို့မထင်နဲ့အလက်တန်းစားလည်းမန်ရှိတာပဲဘာမှမရှိတဲ့သူကလည်းမန်ရှိတယ်အဲ့မန်ကတတ္တဝါတွေအားလုံးကိုခြောက်ခြားပြစ်တယ် ဒါကြောင့်ပြောလို့ရှိတယ်အစင်းနဲ့ပတ်သက်၍ဓနနဲ့ပတ်သက်၍အကုန်လုံးပြည့်စုံတဲ့သူကလည်းငါ့လောက်ချောတဲ့သူငါ့လောက်ချမ်းသာတဲ့သူငါ့လောက်ပညာတတ်တဲ့သူငါ့လောက်ချွေရန်ပေါ်တဲ့သူမရှိဆိုပြီးမန်တက်တယ်လို့အလက်တန်းစားလူကလည်းအိုးတို့ကဘသူအရေးဆိုင်လို့တို့လည်းစားနိုင်တောက်နိုင်မှာပဲဆိုပြီးတော့လည်းမန်တက်တာပဲဘာမှမရှိပဲနဲ့ခွက်လက်ဆွဲပြီးတောင်းစားနေတဲ့သူကလည်းခွက်ခောက်ပြီးတော့ဘ
ဒေတိရဲ့တဘာဝကြတော့မာယွင်းအောင်လုပ်တယ်သူတို့ဒီလောဘရဲ့နောက်လိုက်တွေဖြစ်တဲ့အတွက်ကြောင့်သူတို့ဒီလောဘမှုစိတ်လောဘရှင်နဲ့ခေါင်းဆောင်ကြီးရှင်နဲ့လောဘမှုစိတ်၈ပါးတည်းကလေးပါးစီကိုကန်ထရိုက်ဆွဲထားကြတယ်ဒေတိစေတသိက်ဒီဘယ်မှာရှင်လဲဆိုရင်ဒေတိကတတန်ပယုတ်စိတ်ဒေတိနဲ့ရှင်တဲ့စိတ်တွေမှာဒေတိရှင်တယ်
ဟုတ်လားဒါကြောင့်ဒိဋ္ဌိကတတံပြုဆိုတော့ဒိဋ္ဌိစိတ်တသိချက်လေပြိုက်တာပေါ့ဒါကြောင့်ဒိဋ္ဌိရှင်တဲ့စိတ်ဒါကြောင့်ဒိဋ္ဌိကတတံပြုစိတ်ဒိဋ္ဌိစိတ်တသိဒီအပြစ်တွေလဲလှုပ်သေးတယ်အပြစ်မရှိဘူးလဲယူစားတယ်ဒိဋ္ဌိကတတံပြုစိတ်သောမနတာနှစ်ပါးဥပေက္ခာနှစ်ပါးမှာရှင်တယ်မာနကဒိဋ္ဌိမရှင်နဲ့ကြံနေတဲ့ဒိဋ္ဌိကတဝိပယုစိတ်နှစ်ပါးမှာရှင်တယ်အဲ့
ni kwe chwe twa le kama gong ayong ni bo ma kama bo ma dwe ta re lo ba gu kama tena lu dong ne vami sui miya ta kaya li rori ne jin ni re tu su cha bu ba le nao da gu rupa bo wa re gu ni te tao rupa tena lu dong ne arupa bo ma wa re ni te yin arupa tena lu dong ne erido di lo ba su re di tena gu pe cha re ni ya ma vami sui miya ကလေးကိုပြောခဲ့လိုက်မယ်ပေါ့နော်အာဟုတုဒီစေတသိက်ဒီလောတရီခေါင်းဆောင်နဲ့လောဘခေါင်းဆောင်နဲ့လောတရီစေတသိက်သုံးပါးမှာတောတာပတ္တိမေယယင်ဒိဋ္ဌိပယ်လိုက်နိုင်တယ်တောတာပတ္တိမေမာသာလင်ဒိဋ္ဌိပြုတ်တယ်ဓမ္မမေဆွေများဟုတ်ပြီနော်တက္ကရာဂါမိမေရတယ်ကျန်တာဘာမှမပယ်နိုင်အနာဂါမိမေယယင်အဲ့ဒီထဲကတဏှာရဲကလောဘသုံးခုရဲကကာမတဏှာပယ်လိုက်နိုင်တယ် မတဏှာပယ်လိုက်နိုင်တယ်ဘာမှမပယ်နိုင်ဘူးလဲဆိုအနာဂံကြီးဖြစ်နေတာတော့မှကာမတဏှာပဲပယ်တယ်နော်ဒါကြောင့်အနာဂံဖြစ်လို့ရှိရင်အနာဂံဘဝကိုကူးပြောင်းသွားတယ်ပုဂ္ဂိုလ်တို့ဒီနော်အိမ်ယာတီထောင်တဲ့ပုဂ္ဂိုလ်ဆိုရင်တောင်မှဇနီးခင်မပေါင်းသိခြင်းမရှိတော့ဘူးကာမတဏှာပယ်လိုက်တဲ့အတွက်ကြောင့်မောင်နှမလိုပဲနေတယ်ဒါကိုပဲဆရာတော်တန်ဃာတော်ကြီးတွေအရလိုပြောဆိုနှစ်ပင်ခွာတယ်
ပြမဘုံနေတွားနေတော့မယ်အဲရဟန္တာဖြစ်သွားပြီအရဟတမေကြမှာကြံနေတယ်ရူပတနာအရူပတနာမာနာတွေမပင်နိုင်တဲ့အတွက်ကြောင့်မာနာကြီးတယ်ဆိုတာဟေးရဟန္တာဖြစ်မှာမာနာပြုတ်ပါလေဆိုပြီးတော့လှုပ်မထားနဲ့ဟာဒီမာနာတွေအမျိုးယုတ်အမျိုးညံဘဝပညာမတတ်တဲ့ဘဝအစင်းမလာတဲ့ဘဝတွေအကုန်ပို့တယ်ဒါကြောင့်အလှနဲ့ပတ်တဲ့မန်ကြောင့်အလှမရှိတဲ့ဟာလားပင်စပါပြီးလို့လို့မျိုး မင်းကူတာလို့လို့မျိုးရုပ်ဆိုးတဲ့ဘဝတွေရောက်ကုန်တာတွေဒါတွေပဲမာနာရယ်စွမ်းအားတွေဒါကြောင့်အာဟုတုစေတသိက်တွေကမောစတုစေတသိက်၄ပါးလောတရီစေတသိက်၃ပါးဒီနေ့ဒီလောက်နဲ့ရက်ပါမယ်နောက်တစ်ပတ်ကျမတို့ချမ်းသာကြပါစေကျမတို့စေတသိက်တွေနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်တွေကိုလေ့လာတဲ့နေရာမှာစေတသိက် 52ရောက်နေပါပြီအာဟုတုစေတသိက်14ပါးရောက်နေပါပြီအာဟုတုစေတသိက်14ပါးမှာလဲပြီးခဲ့တဲ့ရက်တွေတုန်းကကျမတို့လောဘစေတသိက်ဒိဋ္ဌိစေတသိက်ပြောခဲ့ပြီးဖြစ်ပါတယ်မာနညနေလေးပြန်နှွေးပြပါမယ်လောဘဆိုတာဒီအာယုန်နေနဲ့ပတ်သက်တဲ့အခါမှာညစ်တွေကန့်ညစ်တဲ့တဲ့သဘောအလိုရှိတဲ့တဲ့သဘောရှိပါတယ်ဘာလို့လို့ရှိလဲလို့ပြောရင် ကာမဂုံဆိုင်ရာအာယုန်နေကာမဆိုင်ရာအာယုန်နေကာမအာယုန်လို့လည်းသုံးပါတယ်ကာမအာယုန်တို့သည်တတ္တဝရရဲ့စိတ်တွေကိုညှိကပ်တွဲတာစေတဲ့သဘောရှိပါတယ်ဒါကြောင့်ဒါကိုကာမဂုံအာယုန်လို့လည်းသုံးပါတယ်ကာမအာယုန်သည်ဘယ်နှပါးရှိလဲလို့ပြောရင်ကာမအာယုန်သည်၅ပါးလို့လည်းပြောလို့ရပါတယ်၆ပါးလို့လည်းပြောလို့ရပါတယ်အဲ့ဒီမှာ၅ပါးဆိုတာဘာလဲလို့ပြောရင်အစင်းအတန်အနတ်အရသာအတွေ့အထိဆိုတဲ့ရူပါယုံ တဒါယုံခန္ဓာယုံရတ္တယုံဖွတ်တ်ပါယုံဒီအာယုန်နေသည်တတ္တဝါတွေရဲ့စိတ်အစင်းမှာလောဘဒေါသမောဟအစရှိတဲ့ကိလေသာတွေကိုဖြစ်စေနိုင်ပါတယ်ဒါကြောင့်ဒါကိုကာမအာယုန်လို့တတ်ပါတယ်အဲ့ဒီကာမအာယုန်နေသည်တတ္တဝါတွေရဲ့စိတ်အစင်းကိုလောဘဒေါသအစရှိတဲ့ကိလေသာတွေဖြစ်စေနိုင်တဲ့စွမ်းရည်ရှိတဲ့အတွက်ကြောင့်သူ့မှာဂုံလို့လည်းသုံးပါတယ်ဒါကြောင့် ကာမဂုံအာယုံလို့ပဲပြောကာမအာယုံလို့ပဲပြောအတိအကျပြောရင်၅ပါးပါပဲအဲ့ဒါတွေနဲ့ပတ်သက်တဲ့အစဉ်အတန်အနတ်အရာသာအတွေ့အထိအာယုန်တွေနဲ့ပတ်သက်ပြီးတော့တွေးကြံစဉ်းစားတာဆိုရင်ဒါဓမ္မယုံမှထည့်မယ်ဆိုရင်
Dhamma yung sura dhaba wakaro. Kama ne saine dhamma yung le shire. Rupa arupa ne saine mehego dhamma yung ni le shire. Nibbana ne saine dhamma yung le shire. Pinyan ne saine dhamma yung le shiro. Dhamma yung sura dhaya garo. Chezong phe pare. Ari dhamma yung chezong ne ga. Kama ne saine ayong ni ne patabhi dwejana ba tege me soye no. Kama dhamma yung ma te yin. Kama ayong chao ba lu le to ma re. Dhamme ati ija byo ja me soye. Dhamma yung a te biro. The cha cha ayune yodi re, jane ruba tata, gana rata, puta bagaro, kama tate pide dreja, serotamori diahore, kama pisi, saudi ma pisi, tomorrow kama ayu ngaba lule dujin dreme, kama ayu chau balule dujin dreme, tomami sura tata po bawabame, eri gamo, kama ayuni ne dride kajai, loba ye the bawaga, papi dale sui, nikade, nikade, dredare, Tu ye sega long ni ga, nao de ka lo jian ne, ni de de tu ye lo ba ye degree de bo, ni de de lo jian ne, ni de de sui lan ne, chi kian ne, da li a gong long di lo ba ye da ba wa ba be, da zhang di ni a ma jie zu ro xin mian shua pi ya ga lo ba ye da ba wa di ni ge zui zha zha gu miao ne zi wu ba ma ne bia ge bi pi ba le, er lo lo ba di gao shang ni pi ba le, gao shang pi de. Loma say the day di say ga di say the day day ga che le lai de ka ma ba say phit twa la nai le so yin loba a yin khan ne say de phit la de twa chang lo jin tat mae de di loba say the day che le de twa chang loba say the day a yin khan do loba mu say shit ba phit la de twa chang loba say the day be ma shin le lo tayau da ba wa ne byo yin loba say the day di loba mu say shit ba ne shin ma de lo juma lo ji ge ya de loba say the day shin ne loba mu say shit ba lo byo de twa chang loba mu say shit ba wo juma lo ga tayau khwe lai lo shin to mananta ga 4 ba upikha ga 4 ba mmat mi ba me no atinkhari ga ga 4 ba tatinkhari ga ga 4 ba loba mu say shit ba wo naw de ni khwe lai lo shin Dedi gada, tambio sure, mayene, you son, a shimbiro, lugina, luro, lugine, nilene de de, swelle, swellene, chile chicine, di ayoni nepe de biro, canzanida, luginida, a bimishi vulo, you sabi, pide, loba, mujar, dedi gada, tambio, mare, you son, a shin. Lugine de de, the bawari, le shinide, tari di macamu, saletide. Go on, my pen nine the illuda, di ayunine petelusin, my solo nine the illuda, di gamago ayuniga, yo matron nine luda, di isin at the anna and yada, a treaty, canzari, di isin the anna yada, a treaty, yaya yajang, jessie we to see the oxari le shajari, di isin the anna yada, a treaty ne poesi jari, bogo that a wari nele, a dushin dre bounding sasan ni jari. Tapi me jari di lujan ni de, dua tan ni de, dabawa di, makamu apisir de luro, tiada. Adi lu ni ne loba pida jaya no, mayu ne yusan ne, masih me pida loba pida dua jang tu go, dedi kita wibyo. Jadi cumbio lai lu si, makamu apisir me mati be ne pida loba loba musik, apisir me tiba dole masuk lu nang di de dua jang, pini de loba musik so biro, loba musik mana miusi me. Dedi kita tampil loba mu, dedi kita wibu loba mu. Adilo, mayu ni ayusan ni, mesin mana loba pide sura singaroh. Dedi kita wibu loba mu suraoh. Toda bani, tegra gani, anaga ni rama pini de loba ribe. Dedi kita tampil suraoh. Toda ban tegra gani, anaga mepido de loba ribe. No dalih di tabu. Cuma lo budu zini jaro. Loba pijare niyama, miyado abin, abisi manao, madive ne, pijare loba, didigata tamu loba, a miyajibe. A kulu den lai jale de, a kamu diari nala de, chain kose glu go, kudu agudu, quetinide, a chain mujaino, good tomorrow ye loba digriga, tamu loba gani, webu loba, jodore, jodole, tadi metale dane. Tambio loba bien chide. Ta down, dali, miami. Loba said that they shin don't say good, bioba so in. Loba mu say shibane, shima ilu, so yuligu, tamina, sajedalu, mechepene. Loba mu say shibasura, tambio loba shime, webu loba shime. Dinacuza loma, be loba, pibi, gongs on ye loba garo, a go long chelere, lutabo bawami. Hope you know. Now the car, di gongs on ye loba ye, now like jarro, do an nemusilame. Era ga
มาอยู่เนี่ยอายุอสาสุดเลยเดทีเสร็จเลยเดทีเสร็จเลยสุดเลยด้วยจังมาอยู่เนี่ยอายุอสาอายุเดทีสุดเลยสกลงเลยโยโย่เลยจะช้านี่อะมันด้วยไม่สวยเนาะเดทีสุดเลยอายุอสาเต็มเต็มเพียบเพียบเอรีอายุอสาอุจิเนี่ยมีสิเมตั้งมาเดทีเอเมษาเดทีอะคู่อสาก็ อากูดูเสร็จแต่เนี่ยมาลานี่เลยจุ่นี่เลยเดทีพี่เดจ้าเย่ไม่ท้าตัวเลยกว่าตียามันท้าไม่สาเดทีมาอยู่นี่ตัวอายุสักมาอยู่นี่อายุสักสระบาลีเลยลูกพี่ยูดีอันนั้นเดียร์ต้องคุยจ้าบีรู้ไม่ตีไหนมูท้าเลยมาอยู่นี่อายุสักกูดูอากูดูเรื่องคุยไม่ตีกูดูอากูดูสุดเลยเดียร์เรื่องสิ่งนี้อากูดูสระไม่ก้าวเนี่ยเจ้าอภิษฎเดียร์เจ้า มันก้าวเนี่ยเจ้าอภิษฎเดียร์เจ้าเนี่ยลอยมันก้าวจูเรียเอาไหมสุบีอากูดูเย่อากูตลาวิเบย์สุเรกังกังเย่จูกูดูสุรากังเนี่ยเจ้าอภิษฎเนี่ยเจ้าที่เจ้าเนี่ยลอยลอยเสียงกังจูสุเรกูตลาวิเบย์ลาเมลูกังกังเย่จูเรามาไม่ตีไหนเลยเอามิสาดีทีเวกังกังเย่จูกูไม่ตีเลยด้วยเจ้ากังกังเย่จูเรียวเปียเบจ้าเลย ถ้าจำมาอยู่เนี่ยอยู่ซาเดทีบ้างอุดมาไม่สวยรูปเยอะจ้าไม่สวยจำรู้เนี่ยยินนี่นี่ร่างก็ดีขนาดกูยี่กูโชคดีอันนั้นเดียวไปสี่เดือนลูกไม่ตีจ้าไปเนี่ยตะกายาสักขันดาไปตะกายาสักโชคดีอันนั้นเดียวตะกายาลูกตรงเนี่ยจะนี่อาบินโชคกูขนาดเดียวบ้านนั่งกูขนาดลีบ้าพอเลยจ้าขนาดงาบ้าโชคนั้นเนี่ยป้าเนี่ยขนาดงาบ้าจู่ๆไปดาวทับอีโรเชลัยอายเดน่าเสนเนป้า ถ้าเชลัยยังได้เสียชีวะจะบุเลยไหมขันดาอายเดน่าได้สวัสดีแค่นั้นเบี้ยวเองยุคนี้นั้นไหมถ้าเกิดสิ่งใดก็ยุคที่อันนั้นเดียวแต่สิ่งปกติออกมาสิ่งใดประมาณนี้เนี่ยเบี้ยวเองเสียเสียจะได้ยุคเสียเนี่ยเสียจะได้กูนั้นลูกอยู่ไรจ๊อตอนนี้ยุคนี้นั้นถ้าเกิดสิ่งใดกูเนี่ยมีสภาพอะไรเป็นช่วงเนี่ยเช่นจ้ามาแต่จะว่าอะไรเงี้ยยุคนี้นั้นมันตีละมันตีแต่จะเนี่ยเชื่อส่วน รู้เนี่ยเบี้ยมาปกติแต่ว่างาดูรบ้าอยากจะไม่มาคงที่นี่จ้าละเว้ยพยายามปุ่นทุนละเลยเช่นจ้ารู้มางาดูรบ้าอยากจะไม่มาปกติแต่ว่าสระไม่ใช่วูรู้เดียวมาจีเลยยูเนนเนี่ยนั่นเดี๋ยวมาจีเลยยูเนนเนี่ยเบี้ยมาจีเลยยูเนนเนี่ยคุยจะกางจังจะกางใจจ้าจีแต่ว่ามันเดี๋ยวเต็มสีเฮ้ยส่วนยูเนนเนี่ยสีจ้าละมีอะไรแต่พยายามปุ่นทุนเลยเช่นจ้ามา อะไรลูกฮอลเลย์เดย์ใช่ไหมเนี่ยเป็นยังเช่นเนี่ยเด็กปกุมยาจ้ารู้ยูเดียนนันเดียสี่เดย์ยูสุรากับปุ๋ยเนี่ยด้วยพ่อเบียนเนี่ยนันสุรากับตีเจเดย์อายุนิวตีเจเดย์ตบเอาอะไรลูกพี่เนี่ยเป็นยังจีเด็กปกุมยาอะไรเราเนี่ยตบเอาตัวบีรู้มีมีมาสี่เดย์สี่เดียพี่เดย์ยูเดียนนันเดียกูใส่บีรู้เนี่ยเนี่ยสูละไหนเนี่ยสูเดย์ข้ามายูเดียนนันเดียเลยไม่มีเสียงอ่ะสูไม่มีอะไร สิเดียวสุรากับปุ๋ยเนี่ยด้วยพ่อเบี้ยเนี่ยนันสุรากับตีเจเดียอายุนิวตีเจเดียตบเอาอะไรลูกพี่เนี่ยยิ่งยิ่งจีเดียปกุมยาอะไรเราเนี่ยตบเอาตัวบีรู้มีมีมาสิเดียสิเดียพี่เดียยูเดียนนันเดียกูใส่บีรู้เนี่ยเนี่ยสูละไหนเนี่ยสูเดียข้ามายูเดียนนันเดียเลยไม่มีเสียงอ่ะสูไม่มีอะไรเล็กขนาดแม่ตาตรงกูด้วยกุญยาตัวรู้อะไรหลังจากนั้นตีชาชีรู้ไม่มีอะไรอยู่ในเจ้าสาวด้วยละ เสียอะไรอีเวจ้าสาวจุ๊ยอะไรกูจะบอกลูไล่จ้าคู่มาไม่ใช่ตัวจะบอกตัวสาวหน้าเวทีไล่จ้าที่ขนาดกูยิ่งมางานเนี่ยไปนะพ่อแม่ไม่ใช่บาลาลูอะไรลูอตีลีเนี่ยเวลาเราที่เนี่ยมาวิบัตินะเนี่ยเนี่ยทราบเสียลาบีอะไรลูอพยพเด็กพี่เด็กเนี่ยลูอพยพเด็กเลี้ยงลาเมน่าอพยพเด็กอีเวเลี้ยงลาเมเลี้ยงลาเราได้ยูเบลูที่เมมองลาเมเจ้าลาเมมาลูเจโน่ลุทเวชเนอะไรลูเส้นเส้นวิบัตินะเนี่ยเส้นเนี่ยยืนตัวอะไรกันน่าสงจาร
zong sore arhat puti, shall she dwar or yehana pitwa. Apiashin let it doma, nyambinya tete bogumianjaro, yon and nan lubiola in the bob out. The two jarro, yon lubiola, the bob out dole, nan go the bomb about the edwajang, nane bet the lucien, legu quailite, yogu to cook quailito, yoga deba, nanga, leva, di a bounce ubiolito, canta ngaba, sapila. ကျွမ်းကျင်ပြီးတော့နာမကျွမ်းကျင်တဲ့ပုဂ္ဂိုလ်များကြတော့ခန္ဓာဒေသနာနဲ့မြတ်စွာဘုရားဟောတော်မူတယ်။အချို့ပုဂ္ဂိုလ်များကြတော့နံဆိုတာသဘောပေါက်တယ်။ယုတ်ကိုမကျွမ်းကျင်တဲ့အခါမှာယုတ်ကိုစေပါခွေ၊နံကိုတပါးခွေ၊ပေါင်းလိုက်တော့ဆယ့်နှစ်ပါးသောအာယတနတရားနဲ့ဟောရပြန်တယ်။တချို့ပုဂ္ဂိုလ်များကြတော့ယုတ်လည်းနားမလဲ၊နံလည်းနားမလဲတော့ယုတ်ကိုစေပါခွေ၊နံကိုခုနှစ်ပါးခွေ၊ဓာ
Now, do ye ain't ye the able, mutibiro, Nesuapia, Hogea. Erido, pay up went on lade, a chain jama, gudo, agudo, quedi, when yare. Pay up went on lade, a chain jama, jamaruga, ala, gauna, magauna, quedi, when yare. Pay up a point on a chain jaro, jantare, yodia, nanda yasurao, jamaro, yodia, nanda yario, palilo, canalo, le, dondalo, a pound, a soup, pity, a dredge out. The gay ambulance, kayasa, a pound soup. กายะสุเรอะปองสุเนี่ยตะกวาผิดเลยยุคจีนแหละอะปองสุจีเวนันจีนแหละอะปองสุผิดเลยจังดาวอะปองสุเนี่ยตะกวาผิดတော့ตะกายะตะกายะကိုပါဠိတရာနည်းနဲ့ပေါင်းလိုက်တော့ကာကြီးတစ်လုံးဆင့်လိုက်တော့တက္ကာယတက္ကာယဆိုတာဘာကိုပြောတာလဲဆိုတာယုတ်တရားနန္တရားကိုတက္ကာယလို့သုံးတယ်တဏီခန္ဓာ၅ပါးကိုလည်းတက္ကာယပဲခန္ဓာ၅ပါးယုတ်နဲ့နှစ်ပါးကိုပါဠိလို့ဘယ်လိုသုံးလဲဆိုရင်တက္ကာယ အဲ့ဒီတက္ကရာကြီးပေါ်မှာယုတ်နာမည်ခန္ဓာပဲလို့မမြင်ကြဘဲနဲ့ဘယ်လိုမြင်ကြလဲဆိုဒီယုတ်တရားနန္တရားခန္ဓာကြီးတွေပေါ်မှာငါလို့မြင်တယ်သူလို့မြင်တယ်ယောက်ျားလို့မြင်တယ်မိန်းမလို့မြင်တယ်အမေလို့မြင်တယ်ဖေလို့မြင်တယ်ဆရာတော်လို့မြင်တယ်ဒါယကာတွေလို့မြင်တယ်နော်နောက်ဆုံးလူနဲ့ပြန်မှာပုဂ္ဂိုလ်တတ္တဝါတွေလို့မြင်နေတာဒီမှားတာလားမှန်တာလား မာတော့အမြင်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအယူအဆကိုခန္ဓာ၅ပါးပေါ်မှာငါသူတစ်ပါးယောက်ျားမိန်းမလို့ထင်မှတ်မှားတဲ့အယူအဆမို့လို့သူ့ကိုတက္ကာယဒိဋ္ဌိလို့သုံးပါတယ်အဲ့ဒီလို့တက္ကာယဒိဋ္ဌိဆိုတဲ့အယူအဆသည်ဒိဋ္ဌိတွေပေါင်းဒိဋ္ဌိအမျိုးအစပေါင်းသည်62ပါးရှိပါတယ်62နှစ်ပါးသောဒိဋ္ဌိမှာနံပါတ်1ဒိဋ္ဌိပါပဲညာသောအပြင်တတ္တဝါတဲ့ မြန်မာဟလာအင်္ဂလိပ်ဂျပန်တရုတ်စိတ်တဲ့ပုဂ္ဂိုလ်ပြောเนาะကျမတို့များသောအပြင်ဒီရုပ်တရားနန္တရားတွေပေါ်မှာငါတို့တစ်ပါးယောက်ျားမိန်းမလူနဲ့ပြန်မှာပုဂ္ဂိုလ်တတ္တဝါလို့ထင်ကြတယ်ဖះမပွင့်တဲ့အချိန်ကာလတခြားလုံးတရားတော်နေမထိတွေ့သမျှအားလုံးဒီလူတွေရောနတ်တွေရောဗြဟ္မာတွေရောအကုန်လုံးဒီခန္ဓာကြီးတွေကိုငါတို့တစ်ပါးယောက်ျားမိန်းမလို့စွဲကြတဲ့အတွက်အနေဆာလို့လည်းမမြင်တော့ဘူးနေဆာ
上面刷片本土内一千条嘛不嘎别马一路家父把里面面刷片呀产嘛挖大金拉比路一年变家的你看那个有阿达路就杀的面刷片呀阿那达路的有杀我配臭别的哎呦你看那个一波嘛马云的有杀大概呀这些这么路不大把大问题的细节了吧呗然后他讲，哎，你有啥嘛？大家呀，那集体嘛，把票呀，我们那边没水呀。大家呀，有票呀嘛啦，集体票呀嘛啦，都没路线，到到面面，大家呀票呀没少批的。这个说，大家呀，出来看那呀票路没有，木拉的呀干，这干了其他比比，都白的路没有。你看那个姨妈，天妈妈的有啥毛的白的呀嘛？他讲，大家呀集体为，大家呀票呀嘛，没集体票呀嘛。他讲阿里代替过，接触到些面刷皮啊个，你有能看哪里瞧人呐那边，有能看哪里不嘛？像今年那个地震那张，地震那张有点难的啊嘞，下来说地震那后白来那嘛，有点难的啊，没有他们买灯啊，说嘞老板也扛上去，扛上去老板飘太路没有都有吃钱。啊，现在从都一千元，等于的便宜嘛说，刚上去老板一千元啊，第几年嘛那那可惜的，啊你嘛嘞嘛那说的这样嘞，对吧？刚上去老板你把阿刚的这笔几位对吧？对呀，这笔几位，阿内那个第几？那讲老板嘛那第几嘛，把人便宜嘛来说第几便宜嘛？那你第几个嘞？把账洗来说，刚上去老板那个来的这张，对吧？嘞罗金木宝木地皮罗，对吧？嘞。你看那一个七千亩最大亩保亩地皮咯，牙瓜了都来填那位，有啥他那位，多了有啥他嘞？要家呗，没嘛呗，皮呗，没呗，牙大呗，牙的米呗，牙要家呗，牙是泥呗，牙高呗，牙低呗，牙浅呗，牙顶浅呗，牙也大呗，光说了你得听呢呗，多细呀呗，多的皮呗，多露苗呗，多难看呗，啊，光弄的地来吃几呗。啊啦，把路地路，啊啊啊啊路，有嘛你家啦嘞？说萝卜西路呗。啊啦，地萝卜有咯，白路没有咯，萝卜都得有嘞，够买顿米吃啦。他讲地地地是的，对，现在是股票吧，所以萝卜木是十八嘞个，地地个大，
三不有谁雷娃嘛都啊电梯这边都先弄嘛雷梯先呢三不有谁雷娃了嘛都先明白他讲哎你雷梯先呢你雷梯个先切来来路谁个个雷梯呢先呢雷梯个他三不有谁变完了说雷梯梯个背部啊你讲业绩的他讲我今日罗先面耍皮呀个没铺内板的下路的包谷个内板耍等他臭人呀然后等他我玩那路玩那路来动呢玩那时候的等他我背那一马那几时候的等他我背那一马那个时候的那边的泥巴没的那几个背个马那个的泥巴没时候那边路径的都那几等他背不背嘛那几等他没背那一点的月那个那边的啊危机呗说你等他一背我切切一扛上一飘路没压了这些啥票他讲不露票啊们的这些个这个票来哪嘛白来哪嘛有难路慢慢弄嘛啊慢慢嘛这有难不嘛那啥都看那咱立刻那念嘛念嘛为不得那念片嘛念片嘛念是你这嘛为不得那蓝章啊多嘛没呀嘛没呀也没也就破片没没破呀也内板过阿勇表面说苏班长啊都内板没他们内板压紧的都个没有路啊他说没有路的嘞你真的把我用票进路没说啦的孤独后来没有啦老爸真的说阿孤独没有啦阿孤独孤独孤独嘛背奶呢背奶奶奶嘛这么多杀的你的孤独没有啊干嘛孤独路啊你老爸找的杀死的这样这天下里面背奶奶阿妈里的亚拉的人孤独啊多多加加背没老狗的啦，孤独是嘞，没干嘛，你别骗嘛，是咯。这马路班长啊，没业务业绩的，他讲白孤独老老，一孤独的没铺内板砖，偷板皮巴是啥？我牛逼呀的，一孤独的六十人、六十人、皮马十人、皮巴是属于，哎啦，伢呢未必有南昌人呢多咯嘛，说底下的工变萎靡呗。他六他妈没说咯，这马路他三米外崩山呢，等那木呢，他他妈没说咯，精神的嘞，来追精力啦说，地面嘞地表嘞呢，这马多变的啦。这马路讲讲，我等南昌这马路啊，等南昌嘛说地表崩呢嘛多，崩山的没有呢多嘞，他妈没说咯，来追嘞，啊啦。也不地嘛嘞，阿臭你嘞！比如现在地沙里有变地呢，说看他那代表了地步，那过小你的南昌一样，怕将地骨头嘞，是你的家老你的来耍嘞地呀呢？他妈嘞，自家看人人表演，过西嘞面，提拉嘛啦，他妈地嘛，那去一路多嘞，巴西嘞，巴西嘛那么地嘞，么好地，人家地拉嘞，面那西拉嘞，提拉嘛啦说嘞，么地地无所谓，么好地，他讲过老你的了，为不得那了阿臭你的，怕将为不得那阿臭家嘞。那巴掌我们差我搂下来嘞，巴掌地老西部下来嘞，深深的地呀。他讲今日罗西面刷片啊个，大家呀集体嘛嘞，集体有票啊。他讲有点难的压力个，你啥都看难到了，尾巴的那修理的都个嘞，我不忙啊片好片没嘞，因为嘛难修理的说，难啊包路来着嘛，修路啊了爸妈给啥么修，啊拢从包片来片片行嘞，没得一段呢。人话嘛，输嘞，烂输赢，阿里烂个门路赢，得嘛呗。这厂里呀，米老呢，给啥么修？退伍米老米的，刚我米老路线，阿厂里呀嘛，老年米呀，那有钱没？别死多少去？刚嘛老一刚输的那样个，看那个嘛，阿只有的，阿工农收那里呀，面是一级，那一级，那扛一级，下一级，过级，恭喜的，刚嘛。你看我的米老来路吸引的，阿里没有念，没念念对嘛呗？他讲人话嘛，输的烂的，输看样样弄不业绩的，退伍米老人老的没有念念，那比如嘛，这差给啥漏业绩的？阿里这业绩的这样个，大家呀，集体嘛，集体票不业绩的。他讲人话嘛，输的烂个，没漏牌呢，对人这不话呗对嘛？这不话呗对嘛？这天没票票呢，对人啊被雷锋当的呀嘛，啊判判脑袋啊对的对家欧嘛呗，啊被雷锋嘛来对面路来路片呢来都个雷锋的嘛来对，他讲得家呀呢，得家呀这天嘛，这天票票的，人话输的烂，退伍老呢米个，年不老破车，啊也不几把的，啊的切。那地有啥嘞？这马路啊，大家地铁有啥嘞？这马路啊，有家嘞。像大家呀，地铁有票铺是哪里？没家嘛，啊，比表嘛，没要看那个，
วิปัตตนาญาณเส้นนี่มัสสะกินเนี่ยอะคุโลสาเปจังกันนี่ตื่นเย็นเนี่ยยุคเนี่ยนำแม่สีเดสราลิวเมียงเตียนอะไรได้จูเพียวอะไรแต่กายเดทีแต่กายเดทีโอจูยเพียวยาดีเพียวโตเลยจูยเพียวทาโตสาเปจังกันนี่ตื่นเช่นเดียร์ธรรมสาเปรีพัชเช่ เสียงเราธรรมดาเลยเตียนาทองเชนตัวเราเขาหนีเลยแต่มาทานาสุริยาปกุริย์เตียนาจ้าเชนดีแต่กายสุริย์ขันนามาส่วนนี้เลยงาดูรบายอยากจะไม่มาสุริย์อายุสาวผิวเนี่ยจูผิวด่ะผิวเป็นผิวโตเลยอะไรจูตินทาโตเตียปุริย์อตีดีทำไมไม่สวยเนี่ยผิวเด็ดที่มาส่วนไหนผิวโตผิวเนี่ยเบจามาตะเกียบผิวเลยส่วนตีนี้ปุริย์ก็ผิวเนี่ยดี เบจามาเปลี่ยวเลยส่วนต่อจากปฏิเมจามาเดทีอะเปลี่ยวถอยตัวละถ้าเป็นแม่มาเปลี่ยวกินจูบีรอเปลี่ยวท่าเนี่ยเลยตัวเป้าเด่นน้อทำไมไม่ใช่ที่กุญเซนเลยมีนท่าอย่างถ้าก็อะไรอยู่ซาเลยสิเลยอะไรรอจะมารู้ทำไมไม่สวยรู้ว่าเกลียนาไม่ได้สวยไม่กังสวยกังเสียกังตมากังสวยเจ้าสุรศิมีสวาบีอ่ะมุท่าโตตั้งอารมณ์สินตุเมียเนี่ยเดียร์รอเมียเกลียนาไม่ได้เสียกังตมาเนี่ยดีเนี่ยด้วยท่าเลยด้วยจังจะมารู้ว่าตั้งกายเดทีเลยอะจะมาร
个地有几个行路的避开呀嘛，脑袋个啊对对多奥没说的呀，那不话的西比罗西欧马贝说的，达达拉地体有啥的嘞？就嘛有米的嘞，在出家了送药的地不话地看呐。那不话叫了，脑内为啥呢？这种地不话没搞那路嘞，俺路山看呀嘛，无脑过啊看呀里面，地不话搞那里老老老住内么？啥脑过一山嘛说，地不话嘛搞那嘞么老不，没搞那嘞么对比变嘛为路有啥嘞？对吧？欧西达地体，他讲怎么说？南美洲，喏，加布尼的地体几里个？地体帮朝鲜那把里个，德加亚地体，达达拉地体，欧西达地体啥？加布那瓦公西里面。哎，你这地的白马这地几里呗？哎，你这地几里不？目的比罗嘛？脑袋啊，阿古多嘞，老西阿姆罗罗，阿古多嘞，老西阿姆罗罗，无所谓。阿叫你工农白比着家了，阿黑猪个这地路来靠地嘞，阿龙毛这地帮超神那把戏嘞。哎，你超神那把到这地的阿龙的老把戏给录起来呗。阿弟呀，那讲地体是这对先到谁的地体给他单标谁？哎，你地体给他单标谁？篱笆的地体没标得的越细的嘛，皮得多少？哎，你地体个白的呀个，漂没来路标人标多少？漂不来没收人？到这不的没干嘛？漂来的多少？到这边皮多少皮收人？地体标多少皮皮得多？地体给他单标谁？篱笆的不着嘛没皮着？多多嘞，多扎板嘛，老板死的了没死了？死的最长，都嘞都是你，都开门，都打，都灭，都灭的都吃扎呗。吃多嘞，俺都是把腰间眉毛都甩皮了吃的，这几个他单标呢吃扎没到，这几个他尾巴有呢，啊比西门地多嘞，没搞呢老板们都地里地多嘞，最长木没少那的路的，都啊吃开帮的那死的最长，为大家叫我马金水，可能你得米的啊多扎板吃的。不办了，啊！原要着爱弄来表的，啊！原要的阿里要说，打的没绵绵的哦，没了嘛，没有了，没到嘞，到这边皮的队长，他个俺都是把小家妹嘛，熊死了，弟弟给他单表么皮肤，弟弟给他尾表那边断了，他老他妈没睡眠，面差不好比喏，哎呦，弟弟睡的对的，弟弟给他单表睡呢，先呢，闹的苦，老爸也闹疼，闹来的苦啊，妈呢？妈那个嘞，地老吧，我去看那队长，阿有你那不等，都来追查了呗，追查呗没，都也不那个追查的路么好，追查了老吧路，那边没都奥特曼那队长，都来追查木个，哎，先看呗嘛，都阿皮嘛，都也不那个巴来手，趟乱的抓来的巴瓦西嘞，地妈那的我，这几个我路都啊修不来的，修来不嘛，妈那个。我多嘞，我得嘞，我低嘞，我灭嘞，所以咯，贪婪嘞，得把握时间嘞。他讲啊，生拉嘞多啊，生慢，他无那慢路都慢嘞。然后就那必须有啥钱拿嘞多啊，必须慢，得那慢。
啊，炊烟天边的别走呢，对吧？炊烟天边别走呢，慢。欧啥西瓜啊，先等那啊，公路边伢呢不得，边伢慢走了，慢的你哈了个慢着的，着着伢嘛，别走呢，都得急嘛，慢着的啦，什么好不？别走呢，都阿嘞啊，别走么都着的，哎哩慢个不你咋慢路走呢？都老么面呢，都阿嘞来路来啥啊？你查。新来没新业务，对了，面积嘞没好的路啊嘞，啊，那单子慢这边嘞，没事嘛慢，爸妈必须嘞公告些也没事，爸爹娘嘛嘞没得，爸阿拉嘛嘞没事，爸阿炊烟嘛嘞没事，这嘛伊嘞爸妈没搞呢路啊嘞，哎呀嘞来比快来衰比罗，那要家的土比罗，都要提的爸必须嘛没事嘞，对啊嘞，爸爹娘嘛没得的对啊嘞，都啊都快靠烟嘞嘞，都来慢这哒，不都给有晒路嗦。地马那个哩，哎哟，哎了，阿咩么有阿公龙我都啊，把钱来啦哩，他讲汤乱得抓哩，汤乱得抓来就讲阿他个他这样，地家这样咩，把那乌巴马背来所以哩，得噜噜得你的慢跟乌巴马，那难道哩别的地嘛慢跟是后退手嘛不是的，慢里里那是切他的，林阳那边得偏偏来他们来乌啦，那个得噜噜噜你的阿兰那嘞乌巴马背的。阿不老拍片片，慢跟嘞，阿咩阿宝妈咪牛把片嘞，听嘞片来嘞，那讲慢跟着嘞，听着嘞是逃标啦，那讲对慢咪得呢是标啦，喏，那讲拉咪水咪咪，阿哩慢讲，都啊，别娘嘞不得了，慢真嘞，都老不土嘛咪得着了，都啊工具啥嘞，喏，村里都是真那嘞不得嘞，慢真，那讲家务吧里面，我得牛个里头嘛，学得越大嘞，生来大嘞。喏，这看嘞，哎呀，啥？必须面积拉人拉人多，新鲜比较多，哎呦，得比较不容易啊！一面都包家了，哦，地包的牛里啊，干了完呢，别走那一扎，给哎呦，奇妙没？都讲表面说不着，水里都看哪个呢？男的老少，水里这越大嘞，有酒里呢，水不来着？都讲俺老钱哪来都？没洗着了，满得着把皮嘞，必须没有，都来钱哪来嘞？俺嘞？天哪！那位说，看了我们洗澡，哎，说地门嘞得着他呗，对吧？没水面，他讲地门那牛的，这个别墅呢，都他妈嘞得断人嘞，不透过嘛，可有么晒着？一年呢不得人嘞，都门得来着的讲，现在都嘞都老没找着了，都有啥嘞？哎，以前嘛，不变马的，没变马的，没耐心的，没耐心啊！这包裹的妈的，地门那里不空间大呢，气压间大呢，说地压里边不？在后巴拉所以得了啦为什么他让爷们出来的高兰唱那里哎呀爸爸嘞妈那得有呗他讲这帮人比的妈家了嘞可里里有三位没人没过你妈这些卢波古里有当个罗心都面面臭的没过家了古那路杀路崩山没有没了骗人的没了不喏我不瞒说吧，是姑娘表的萝卜。啊，拉来一点，我说他让爷们出来的有啥没有？然后他们拿着看切片炒皮了，冷笑炸了，喏，后来。切片炒皮两小的说，叫叫叫叫呢哩，哎，阿拉没有两小的，没有肉扒肉碎嘞，阿拉扒呗嘞，马那也得有呗，马那的肉多得呀，切来来着，马那那些那些，都讲撇拉的，谁的啥有的呢不？是卡表那个啥没提没面本身没有呢，哎，阿拉没有啥的片多加了呗，他讲萝卜、地体、马那，地地体是的得先，马那是的得先哪家咯？地体呢没先呢，见呢？提起个他，会不会有谁？篱笆呢？现在说，萝卜谁的在先哪个？得蛋糕，得味糕，那苦死喽！提起个，提起个他蛋表，妈那家咯，提起个他蛋表嘛，没新没呢，见你多，提起个他，会不会有谁？篱笆嘛，新嘛的，他他妈没收入，明白不？提妈妈那这样的讲，不得话的，把别人来说，提起个阿伯有家子奶奶。地体细的有一百的卡么背乎，他们是如地啊。地体个背来奶奶包裹啊，一百的卡背的这种路人那里偏马里偏没，多多嘞。马那地呀个没听的应该路线喏，阿里包裹的小里呀不话的嘛，一身的没面喏，一身内多嘞，一苗内多嘞，一身内多嘞，阿里一身的马那也得把话嘞，那种。侬有年嘞，阿苗里嘛，吃家呀嘞，阿拉嘞，阿拉姑娘都有生婴儿嘞，出得嘞，他哩个工农的，马那来吃，路他没事呢，面茶吧。他讲这马肉不话哩个，阿苦顶个嘞，阿苦都塞得对的呀，阿生命要漏马了，漏马了，那样漏马，他没事呢。
Jamaru, don't in mala, swechamala, swechama, beo swecham, a beo swecham, niame, la jamaru ye, yanduri, didiazuria, jamaru ridi, nay said am hovu no, adam hovu, aya di taune, ludigo man, nay said am ho, aya di taune bawaga, look out, yon biro, di adama, jinjan, di jarre, durozin, duro, miadule, nay said de, yahan, shin, tamani, yahan ule, nay said de. Aria, my pit de the ue, di lecce di, di letan shishine, nisette lu, mienta biva, tata, di diazuri, win la lucine, jamaru guna, jore, ah, di la lucine, siaro de maro di be, my pit de mulu, matine, a wuka, tata, di diazuva, tata, mienta yame, jamaru ailu, mamino, quebi, dejon chaladoli, pimado gani, wazigani, no, monogani, a compico yard at the tea time, tata, di diazuri, di, a winem, masain boo, bogo ne, Massaimbu, Puedu degree in it, Massaimbu, Didiazuri, Win Lion, Jana Golondi, Yoshida Niagani, Sin Ningwa, Tajamaru at the Kali Jai, Matima do Bogo Yiri, Liza de Bogo Yirima, Go Matim in it, Didiari, Tatuila Lucy, Jamaru at Babiro, a pity me dead day, weep her me dead day, Eddie Jai, Eddie Bogo, Tadawari, Moyama, Mahobu. Bogorigo, tomorrow, a genu, Piama, Mahobu, Eri Deazo, Mombiame, Kali, Matima Vene, Gosea, Matima de Gomiva, Matima de Go Imitan Yongi, Atare, Dudi, Diazuri, Winlo, Disney, Goali, Aale, Tendware, Say Tamale, Tamu, Ipsiware, Kajan, tomorrow go, Biandrita, Erija, Diazo, Winlo, and Mongiama, Diazo, Pejayama, Diazo, Shaulayama, Diazo. Alisu Jamaru need that wavi, hobino, okay, now the osu jamaru tia. Now the osuga, doda gonsaune, say the day, leba. Doda gonsaune, say the day, leba, my number dick gonsaun jiga, doda. Doda sure tabawaga, ketane, the bo, gentane, the bo, machina de, the bo, di doda le, 2 degree in it to sheet. That's a machina in le, dodavi. Machina de, to a jump, ketan la lale. โดดาเวอะนี่โดดาโหละดีกรีนี่แห่ฮ้อทาเลยหละมะจินน่ะรู้สิยโดดาคิดทันลาได้อาคามาโดดาสิเมคิดทันจั้นๆลาได้อาคาจ้ะรู้สิดีโดดากูปฏิกาโหลตรงเลยจมารุตะยุติมาสุสุลีริท่องแท้ลาล่ะမျိုးだจ้องโดดะหมู่ใส่มาสุยปฏิกาตันปะยุคโหลตรงงามะตรงล่ะだจ้องจมารุโดดาเยปฏิกาเยอะตุๆเวเนาะดาโดดา ခက်ထန်ကြမ်းတန်းလာတဲ့အခါကျတော့ပဒိကအဲ့ဒီပဒိကဆိုတဲ့ဒီဒေါသခက်ထန်ကြမ်းတန်းလာဒါကြောင့်ပဒိကခက်ထန်မှုနဲ့ရှင်းတဲ့ပဒိကနဲ့ဒေါသအတူတူပဲအဲ့ဒီဒေါသကခက်ထန်ကြမ်းတန်းယုံနေမကပဲနဲ့မကျေနဲ့လာလုံးအကြည့်လာလို့ရှင်ရန်ညှိုးဖွဲ့တဲ့အခါကျရင်အာဂါတလို့တုံးတယ်အာဂါတဆိုရန်ညှိုးပဲရန်ညှိုးဖွဲ့လိုက်တယ် အဲ့ဒီအာဂါတရန်ညိုးဖွဲ့လာပြီးတော့အဲ့ဒီဒေါသဒီဂရီကပို့ပို့ပြီးတော့တက်လာပြီဆိုရင်အာဂါတကနေဗျာပါဒဆိုတာဖြစ်လာတယ်။ဗျာပါဒအဲ့ဒီဗျာပါဒဆိုရင်အဲ့ဒီဒီဒေါသတို့ပဋိဃတို့အာဂါတတို့ဗျာပါဒတို့ဆိုတာဒီဒေါသကလေးပဲဒီဂရီအနှဲ့အမြင့်ပေါ်မူတည်ပြီးတော့တက်လာတာ။အဲ့ဒီဒေါသဆိုတာစေတသိက်စေတသိက်ဆိုတာဘယ်မှာပဲရှင်းတာလဲ။ ใส่มาပဲရှင်น่ะဗောအဲ့ဒါကြောင့်ဒီဒေါသတွေတဖြည်းဖြည်းချင်းဒီစိတ်ကိုချက်လဲချက်လဲလာရင်းနဲ့ပဋိဃာကနေအာဂါတအာဂါတကနေဗျာပါဒဖြစ်သွားပြီဆိုစိတ်ထဲမှာဒီဗျာပါဒသဘောဆိုတာလေမျက်စွာဖျားကတော့ဒါကိုအသေးတောင်းတဗျာပါဒတုံးနေညာအသေးတောင်းတာဆိုကြောင့်ဒီဗျာပါဒသဘောဝင်လာရင်ရန်ညိုးဖွဲ့ယုံနေမကတော့ဘဲနဲ့ဒီဗျာပါဒတရားကြောင့်ဒီပုဂ္ဂိုလ်ပျက်စီးစေခြင်း ਨੇ စုပ်ယုပ်စေခြင်းနဲ့စွမ်းနိုင်သေးကိုသေးစေခြင်းနဲ့သူမျက်စိအောက်ထဲမှာမရှိခြင်းတော့အဲ့တော့ဗျာပါဒအစဉ်ပြောင်းသွားပြီဆိုရင်အဲ့ဒီဗျာပါဒလေးဖြစ်လိုက်တာနဲ့စိတ်အစဉ်မှာဗျာပါဒဖြစ်လိုက်တာနဲ့မနောဒုစရိုက်မနောကံကံမပထပါမြောက်ပဲဒါကြောင့်ကျမတို့ဒုစရိုက်၄ပါးမနောဒုစရိုက်၃ပါးထဲမှာလောဘအမြင့်ဆုံးကအဘိဇ္ဇာ โดดะမြင့်သွားတာကပြာပါဒအဲ့ဒီတရားကအဘိဇ္ဇာဆိုရိုးရိုးလောဘကိုမခေါ်ဘူးရိုးရိုးလောဘကလှလာလေးတွေမြင်လို့လိုချင်နေတဲ့လောဘကလောဘပဲကာယီတစီဖြတ်သွားကောင်းလိုက်တဲ့ကာယီဟာကောင်းလိုက်တာဒါတော့ဆိုတာလောဘ
ဖြစ်နေကြလောဘဒီလိုမဟုတ်ဘဲနဲ့ဒီကားကြီးကကောင်းလိုက်တာသွားကန်ကြည့်အေးကြငါကားကြီးဖြစ်ရင်ကောင်းမှာဒီကားကြီးကိုငါလိုချင်လိုက်တာအဲ့ဒီလောဘမျိုးကအဘိစာမျိုးသားတယောက်အမျိုးသမီးတယောက်လည်းတွဲသွားတယ်အမျိုးသမီးကတိတ်လာတာပဲမြင်လိုက်တာနဲ့လှလိုက်တာဒါရိုးရိုးလောဘဒီလိုမဟုတ်ဘဲနဲ့ဒီမိမငါမိမဖြစ်လိုက်တိတ်ကောင်းမှာ ဒီရောက်ကြငါရောက်ကြဖြစ်ရင်ကောင်းမှာပဲအဲ့ဒါဆိုလို့ရှိရင်သူများပစ္စည်းသူပိုင်ပစ္စည်းကိုညွတ်တယ်လောဘမျိုးကြတော့ဝိတ္တမလောဘလို့လည်းသုံးတယ်အဘိဇာလို့လည်းသုံးတယ်သူတော်ကောင်းကြီးတွေအင်တန်ဆက်ဆုပ်တယ်ဒီနေ့တို့ဆိုတော့ဒေါသရိုးရိုးအဆင့်ဆိုဘာမှမရှိဘူးဗျာပါဒအဆင့်ပြောင်းသွားပြီဆိုတေကိုတေစေခြင်းတာပြက်ကိုပြက်စေခြင်းတာအဲ့ဒါဆိုမနှောတုစရိုက်ပဲအဲ့ဒီဒုစရိုက်ဖြ
Jamaru Jabu gave a me, Jamaru, Jesu Roshi, Miaswapia, Nuzin Gala Dunga, Yegon Nebawa, not Mammy to Ruta Jabu Vida, Yegon Nebawama. I bought a dainty day, Shuigwego, do ye, Mankando, this as a garnet to go by young lady. Tabby met a pian Yegon, they got known so in deal with that long chilla me bogo. A ribogo out of Mateado Nine, Lugine, a pisa. ကျမဝင်းနေတယ်ဝင်းနေတဲ့အချိန်မှာသူ့လက်ထဲဦးလေးရလို့ဆဲဆဲပဲဒါပေမဲ့မှန်ကန်တဲ့နီးနဲ့သူကရသွားတဲ့အခါမှာသူကမကျင်တဲ့အတွက်ကြောင့်ဒီဒေါသကနေခက်ထန်တဲ့ပတိကခက်ထန်တဲ့ပတိကကနေရန်ညှို့ဖွဲ့လာယုံနေမကပဲနဲ့ဖြစ်လျာဘဝမှာဒီပုဂ္ဂိုလ်ကိုရန်ညှို့ဖွဲ့တဲ့အာဃာတကနေဖြစ်လျာဘဝမှာဒီပုဂ္ဂိုလ်ပျက်စီးရပျက်စီးချောင်းကိုကြံကိုကြံမယ်ဆိုပြီးတော့အဲ့ဒီ
ဒီဝတ္တအလောင်းရွယ်ကုန်တဲ့တေခဲ့ရတယ်အဲ့ဒီတော့ဒီအာဃာတကနေသူရန်ညှို့ဖွဲ့လိုက်တဲ့အချိန်မြတ်စွာဘုရားအလောင်းတော်ကလေးတင်ချေကဘာတသိန်းလုံးလုံးဖျားဖြစ်အောင်ကြိုးစားတယ်သူကလည်းလေးတင်ချေနဲ့ကဘာတသိန်းလုံးလုံးဖျားအလောင်းတော်ပျက်စီးရပျက်စီးကြောင်ကြံခဲ့တယ်နောက်ဆုံးလေးတင်ချေကဘာတသိန်းပြည့်တော့ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားအလောင်းတော်ဖျားဖြစ်သွားတယ်လို့သူက
ဒီဘာဘာဒါကြောင့်ပဲဆိုတာကိုသူကလည်းလောဘဖြစ်ခဲ့တော်လေသူ့ရဲ့ဒီပြာဘာဒတရားကြောင့်မျက်စွာဖျားကိုအသေးတောင်းတာတဲ့အတွက်ဂဲစကုတ်တောင်းကနေကြောင်မောင်းစင်ပြီးသူကိုယ်တိုင်လည်းလှုပ်ချန်နေ ဖြစ်လျာဘဝတိုင်းဘဝတိုင်းတုန်းကလေဒီပြာပါဒါကြောင့်မယ်အရှင်လက်လက်မြေမျိုးတရားတို့နောက်ဆုံးလေးတင်ချိန်ကဘာတသိင်းပြည့်တဲ့ချိန်မှာဟိုပုဂ္ဂိုလ်ကဖျားဖြစ်အများချမ်းအောင်ရွက်ဆောင်နေသူကတော့နောက်ဆုံးဒီပုဂ္ဂိုလ်ကြီးတောင်မှတင်အောင်လှုပ်ကြံခဲ့တဲ့အတွေ့အကြုံကျမတို့ပင်စာနန္ဒရိယကံကြီး၅ပါးတဲ့ကတပါးဒီမကောင်နှစ်ပါးပါပါတယ်တန်ခါပိဋကံမှာဒီနှစ်ပါးကြောင့်အရှင်လက်လက်
Papia, Dodo, Bane Ubama, Bile, so mean Ubama, Bile. Dodo, so